အစိုးရအွန်လိုင်းရဲ့ညမဖြစ်သူနဲ့ဝိုင်းစုခိုင်သိန်းတို့အခြေတင်ဖြစ်နေကြပရိသတ်ကြီးများအလုံးပဲမင်္ဂလာပါခင်ဗျာခုတစ်ခါမှာတော့ဝိုင်းစုခိုင်သိန်းနဲ့အွန်လိုင်းရဲ့ညမတို့ပွဲဖြစ်နေကြတဲ့အကြောင်းရင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်လွန်ခဲ့တဲ့ရက်ပိုင်းလောက်ကပဲဝိုင်းစုခိုင်သိန်းဟာအင်တာဗျူးတစ်ခုမှာသူမအပေါ်ပရိသတ်တွေအနေနဲ့အထင်မြင်လွဲနေကြတဲ့အပေါ်သူမနဲ့အွန်လိုင်းတို့ရဲ့ဖြစ်ကြောင်းကိုစင်ကိုသူမအနေနဲ့မီဒီယာတွေရှေ့မှာဖွင့်ချပြောပြရင်းနဲ့ဖြေရှင်းခဲ့ပါတယ်ဒါကြောင့်ပဲအခုချိန်မှာဝိုင်းစုခိုင်သိန်းပေါ်ပရိသတ်တွေကသနားနေကြပြီးတော့ပြန်လည်အမြင့်ကြီးကအားပေးလာခဲ့ကြပါပြီ။ဒါပေမဲ့သူမအနေနဲ့အောင်လာနဲ့အတူနေတုန်းကအောင်လာဟာသူ့ရဲ့ဆိုင်သူတွေကိုအိမ်မှာ2လကျော်3လအထိခေါ်တင်ထားပြီးကြွေးမွေးထားရတာကြောင့်ဝိုင်းစုခိုင်သိန်းဟာသူမစုဆောင်းထားသမျှလက်ဝတ်လက်စားတွေအကုန်နှီးပါကုန်ခဲ့ရတယ်ဆိုတဲ့စကားကြောင့်အောင်လာရဲ့ညီမနဲ့ဝိုင်းစုခိုင်သိန်းတို့ဟာလိုင်းပေါ်မှာတဆင့်စကားအခြေတင်ဖြစ်ခဲ့ကြပါတယ်။ဒီနေရာမှာတော့ online ရဲ့ညီမဖြစ်သူကနေပြီးတော့သူမရဲ့ Facebook အကောင့်မှာပဲဝိုင်းစုခိုင်သိန်း interview မှာပြောသွားတဲ့စကားတွေကိုခြေပရင်းနဲ့အခုလိုပဲရေးတင်လာခဲ့ပါတယ်။ရုပ်ဖို့ကောင်းလိုက်တာ။ဒါပြောစမ်းမှာဒီစကားတွေကိုငါတို့ရှေ့မှာဆိုပြီးဆဲတဲ့စကားလုံးများလည်းတုံးခဲ့တယ်လို့ထပ်မံပြီးတော့လဲစာရှည်ကြီးရေးရမှာပြင်းလို့မပြောသေးတာပါ။တည်ကျွေးထားတယ်ပြောရအောင်အိမ်မှာစားစရာမရှိတောက်စရာမရှိတဲ့သူတွေမဟုတ်ဘူး။ငါတို့အကိုကိုချစ်လို့လာနေတာငါတို့အကိုကြောင့်ပဲအခုထိဘာမှမပြောသေးတာ။ထွက်လွန်လာခဲ့ရင်ပြောပြီပဲအမပြောခဲ့တယ်လို့ပဲအတူနေလာခဲ့ကြတာနော်အမအကြောင်းလည်းသိတယ်လွန်မလာနဲ့အမကိုတိုက်ခိုက်ထားတာလည်းမရှိသေးဘူးတိုက်ခိုက်တယ်ဆိုတာကဘလို့လဲသိလားဆိုပြီးတော့လဲချိမ့်ချောက်ပြောဆိုခဲ့တယ်လို့ကွန်မန့်များမှာလဲဝိုင်းစုခိုင်သိန်းကိုစနစ်မြင်ဆောင်လင်မရှိမနေနိုင်ဆိုပြီးတော့လဲပုတ်ခတ်ပြောဆိုခဲ့တာပဲဖြစ်ပါတယ်ဒါကိုဝိုင်းစုခိုင်သိန်းအနေနဲ့သူမရဲ့ Facebook ပေါ်မှာပဲပြန်လဲတုံ့ပြန်ပြောဆိုခဲ့ပါတယ်ဒီမှာတော့ချစ်တဲ့သူစီကိုလာလို့ရပါတယ်။လာနေရဖို့အတွက်ကအိမ်ရှိဖြစ်တဲ့အမလက်ခံကြည့်ပြီးမှလာနေလို့ရမှာလေ။ဒီတစ်ခုကိုညမမေ့နေတယ်ထင်ပါတယ်။ညမအမအိမ်မှာနေသွားတာကတရက်နဲ့ရမှမဟုတ်တာလေ။နှစ်လကျော်သုံးလ။ကျေးဇူးပြုပြီးတော့အမပေးလိုက်တဲ့စေတနာတွေကိုထက်ခါမစော်ကားမရိုင်းဆိုင်ရင်ရပါပြီ။အမတီးခတ်နိုင်မှုမလွယ်တော့လို့ပါဆိုပြီးတော့လည်းပြန်လည်ရေးသားပြောဆိုခဲ့ပါတယ်။တို့တို့ဝိုင်းစုခိုင်သိန်းဟာပြန်လည်ပြောဆိုပြီးနောက်မှာပဲအွန်လိုင်းညီမဖြစ်သူဟာသူမရဲ့ Facebook profile ကိုပိတ်သွားခဲ့တာကြောင့်ဝိုင်းစုခိုင်သိန်းအနေနဲ့သူများအကြောင်းကိုဘူးမသိပါမသိနဲ့မဆားရဝါခမန်းပြောလို့ကောင်းရေးလို့ကောင်းလို့ရေးပြီးမှ profile ပိတ်ပြီးတော့မပြေးနဲ့လေဆိုပြီးတော့ထပ်မံရေးသားလာခဲ့ပါတယ်။အခုချိန်မှာတော့ဝိုင်းစုခိုင်သိန်းရဲ့ interview မှာပြောပြသွားခဲ့တဲ့အွန်လိုင်းနဲ့ဖောက်ပြန်ခဲ့တဲ့ကလေးမေကိုပရိသတ်များကအမှုပညာရှင်အတိုင်းဝိုင်းကပဲဖြစ်မယ်ဆိုပြီးတော့ထင်ကြီးပေးနေကြပြီးထိုကိစ္စနဲ့ပတ်သက်ပြီးတော့ပရိသတ်ကြီးတို့အနေနဲ့ဘယ်လိုများထင်မြင်မိလဲဗျ။ပရိသတ်ကြီးတို့ရဲ့ထင်မြင်ချက်တစ်စုံတစ်ရာကိုလည်းဒီဗီဒီယိုလေးရဲ့ comment မှာရေးသားပေးသွားနိုင်ပါတယ်။တစ်လက်စတည်းမှာပဲကျွန်တော်တို့ရဲ့ channel လေးကိုလည်း subscribe လုပ်ပေးသွားဖို့အတွက်မမေ့ပါနဲ့အုံးလို့တောင်းဆိုပါရစေခင်ဗျ။ဒါဆိုနောက်ထပ် video မှာကျွန်တော်တို့ပြန်လည်ဆုံတွေ့ကြပါမယ်။